ကဲအဲ့ပြည်သက်တွေကနေပြီးတော့မေးချင်မယ်ထင်တယ်မေးခွန်းနေကြီးပဲပေါ့နော်ထောက်နှုတ်ပြီးတော့မေးခွန်းနေကိုအမားတို့ကအမားတို့ပတ်သက်ခါနေမမေးတော့မမေးတော့ပဲလေမအားနာလို့မရဟုတ်တယ်မေးနေရရင်အားနာစရာအကြောင်းကိုမဒီပုံပြရလေးနေပဲစင်ထားပါလေရှင်ရှင်းစင်ထားရဲ့အဲ့မောင်လေးကိုယ်တိုင်ပဲယူပြီးတော့တခုချင်းစီဖတ်ပြပြီးဖြည့်ပြီးနော်ဟုတ်ကဲ့ညာနေပေးပါမယ်ဆားလွားလေးတွေပေါ့ကွဖြေရအောင်အခုရှိရဲမိကွန်း10ခုเนาะဟိုပြောချင်တာမိကွန်း10ခုရှိမယ်10ခုလောက်မောင်လေးဖြေရမောင်လေးမိကွန်းတွေကိုကြော်သွားမယ်ဆိုလို့ရှိရင်ဘယ်မိကွန်းမဲ့ကြော်ကြော်နောက်ဆုံးမှာမောင်လေးတို့ရလက်တစ်ခုရှိလိမ့်မယ်ဟုတ်ကဲ့ဟုတ်เนาะအဲ့ဒါကိုကြုံတွေ့အဲ့ဒါမကြုံတွေ့ချင်ဘူးဆိုရင်တော့ဘယ်မိကွန်းဖြစ်ဖြစ်အမှန်တိုင်းဖြေပါโอเคဟုတ်ကဲ့ဖြေချင်လည်းရတယ်ဖြေချင်လည်းရတယ်ဖြေချင်လည်းဖြေရတယ်ပေါ်တင်မဲ့ပြောမဖြေချင်ဘူးအဲ့လိုမျိုးဖြေချင်လို့ရှိရင်ဖြေချင်ဆိုရရကြော်သွားလိုက်ပါဟုတ်အဆိုပထမဆုံးစโอเคရပြီ ready ပဲဟုတ်ကဲ့ဖတ်ပြလိုက်ပါမေကွန်ပါအေးစတာပဲစတာလေစတာလေအမ်ကိုနဲ့ကိုနဲ့တွေ့ရခဲ့တဲ့မင်းသမီးတွေတည်းရတဲ့အပြင်မှာပါကိုရန်ချစ်မိသွားခဲ့တဲ့မင်းသမီးရဲ့နာမည်ကိုပြောပြပါရတဲ့ကဲအဲ့ဒါ sorry ပဲနဖူးကြောရောင်တင်းလာဇလန်တွေးတွေကကြတော့ဟိုအများကြီးဆိုတော့လေမင်းသမီးတွေလည်းအများကြီးတွေ့တော့ကျွန်တော်ကတွဲရိုက်တိုင်းတော့အကုန်လုံးချစ်တယ်ကဲအဲ့ရောရောတို့ရဲ့ပုံစံလေးပေါ့ဥပမာဆိုလို့ရှိရင်အဲ့လို main ကလေးကဘယ်လိုပုံစံလဲကိုရိုက်ခဲ့တဲ့မင်းသမီးတယောက်နဲ့သွားပြီးတော့တူလို့သဘောကျတယ်ဆိုတော့လည်းဖြေမှာဖြေမှာလားမဖြေဘူးလားအဲ့ဒါပဲသိချင်တယ်ဟောပေါ့တယောက်တစ်မျိုးစီမှာချစ်စရာကောင်းတယ်ပေါ့နော်ကျွန်တော်ကကျွန်တော်ရိုက်တဲ့ character တော်တော်များများဟော romantic တော်တော်များတယ်ဘယ်လိုဖြစ်တဲ့အချစ်နဲ့ပတ်သက်ပြီးပုံဖော်ရတဲ့ character များတဲ့အတွက်ကိုကချစ်မရတာဆိုတဲ့အတွက်စကားတိုင်းကတော့ကချစ်မိတယ်လို့တော့ဖြစ်သွားသလားလို့ပေါ့နော်ဟုတ်ပြီအဲ့ဆိုတရားမဲ့နံပါတ်မသိဘူးပြောဟုတ်တော့မပြေဘူးရကြောလိုက်ပါအဲ့လိုကြောလို့ရလားဟုတ်လေအားလုံးကိုချစ်တယ်လေမရဘူးလားဟုတ်ရနံပါတ်ကိုဖြေရမှာတရားတော့တရားလားတရားတော့ဖြေနိုင်ရမှာကွာမဖြေနိုင်ကြောလိုက်ကြောလိုက်ရရဟုတ်ဇလန်းတွဲပဲလားဇလန်းတွဲပဲပေါ့နော်အင်မော်ရောကျော်လိုက်ပါတခါအဲ့ဒီအဲ့လိုဖိုတိုရှူပါဖိုတိုရှူပါတွဲရိုက်တဲ့မင်းသမီးရရှိဘူးလေရှိဘူးအများကြီးရှိပါဒါပေမဲ့သူနာမည်မဖြစ်နိုင်ဘူးဆိုတော့ဘယ်လိုလဲသူရိုက်ရိုက်တာရိုက်ဘူးလေရိုက်ဘူးလေသူကချစ်လားသူကချစ်လားရှိဘူးချစ်လို့မရဘူးလည်းသူချစ်လို့မရဘူးချစ်တယ်ဆိုတော့အဲ့လိုတယောက်ကိုနာမည်ရွေးမထုတ်ဘူးဆိုလို့ရှင်တော့အဲ့ဟာကိုကျော်မလားကျော်လိုက်ပါမယ်မရဲ့ကျော်အမတို့တင်းကျော်တာပေါ့နော်ကိုယ်ကကြော်တာပါကြော်ပါလေကြော်ပါအဲ့ဆိုမောင်လေးတော့တုံတွေးရတော့မှာနော် result ကောင်းနေနေကျိန်းနေလားအေးဟုတ်တယ်အဲ့နောက်တော့ကိုရတီတင်နေကိုလောမဖြေသွားပါဘူးအာကိုခန္ဓာကိုယ်မှာဆွဲဆောင်မှုမရှိတဲ့နေရာဘယ်နေရာလဲဆိုတော့ကျွန်တော်ကိုကိုကိုအရင်ချစ်တဲ့သူဆိုတော့လေကိုခန္ဓာကိုယ်မှာဆွဲဆောင်မှုမရှိတဲ့နေရာဆိုတော့ကိုတော့ကဆွဲဆောင်မှုမရှိတယ်လို့ပဲမဲ့သူတို့တော့ကဆွဲဆောင်မှုရှိရင်ရှိနေပါဘူးဟုတ်တယ်ပဲပြောဟုတ်တယ်ပဲပြောကိုစိတ်တိုင်းမကြတဲ့နေရာဆိုရှိရလေဟုတ်ကိုကူကိုစိတ်တိုင်းမြင်ကြတဲ့နေရာသာဘယ်နေရာပြောရမှန်းတော့မသိဘူးဟာကျွေးဝါးရဲ့အဲ့အဖြစ်ကိုတော့အကုန်ကြိုက်သူအကုန်ကြိုက်နေတယ်သူကအကုန်ကြိုက်တော့တကယ်ပြောတာကျွန်တော်ပြိတ္တတွေတော့တော့ဝေးကြတော့ဘူးဟုတ်တကယ်ကိုကူကိုအရန်ချစ်တဲ့လူထဲမှာပါတယ်ပေါ့နော်ဆိုတော့အဲ့လည်းမရှိဘူးပေါ့ဘေးဖြေမယ်ဒါပေမဲ့တမောမရတော့ဘူးသူကဘလို့မှမချစ်ဘူးသူကသူပဲချစ်တယ်သူကသူကသူကြည့်ပြီးသဘောကြီးကြားအဲ့တော့ပြောချင်တာကကိုခန္ဓာကိုယ်မှာဆက်ဆံမှုမရှိရဲ့နေရမရှိဘူးလို့ထင်တယ်ပေါ့အဲ့လိုတော့ခံယူမိရယ်โอเคဟုတ်ပြီအရေးတစ်နေ့ပြောမအောင်လေမကြောက်နဲ့ဟုတ်လားဟုတ်ပြီโอเคအမောင်လေးအဖြေပဲကြိုက်ရတယ်အမလည်းအဲ့လိုတစ်နေ့ဖြေနိုင်အောင်စူးစမ်းမယ်ကိုမြင်ကတ်တဲ့တငယ်ချင်းတယောက်ရဲ့နာမည်ဟာအမနိုင်ပြောရင်လည်းထပ်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်ကလေဟိုချစ်တဲ့စိတ်နဲ့ကြည့်လိုက်တာများတယ်ပေါ့နော်ကိုယ့်ပုံမှာမကောင်းတဲ့ negative တယောက်လာရင်တော့ကျွန်တော်က positive အနေနဲ့ပြောင်းလိုက်ကျွန်တော်ကဟိုပုရုဇဉ်ပါပဲဒါပေမဲ့လည်းတစ်ခါကြီးကြာရင်ကျွန်တော်တို့က negative ကို negative နဲ့ပြန်ပြီးတော့ response လုပ်မယ်ဆိုလို့ရှင်ပင်မန်းတယ်ပေါ့နော်ဆိုတော့ကျွန်တော်က positive အနေနဲ့ပြောင်းပြီးတော့ဒီလူကိုမရှိဘူးပေါ့ဟုတ်ကဲ့ဒါလည်းမရှိဘူးမရှိဘူးမရှိဘူးဘာလို့နည်းနည်းများတယ်တကူကတော့ something wrong နေကုန်တယ်ပေါ့ပြောချင်တာငငယ်ကုန်တယ်ငငယ်တော့တကယ်ချင်းပြောရတယ်ပဲဖြစ်ဖြစ်ပြောတာနည်းတော့အဲ့လိုပြောရမယ်ဆိုအများကြီးဒါမဲ့နည်းတော့မှမပြီးတော့အဲ့တော့မရှိမယ်ဆိုရင်နဲ့မမလေးရေးပြမလားညီမလေးရေးပြမဒါမှမဟုတ်ဟိုဥရောခောင်းမဲ့ကောင်မလေးရေးပြမလားအဲလောစေတော့ညီမလေးပဲဖြစ်မယ်အာညီမလေးရေးပြမလေးညီမလေးရေနော်ညီမလေးရေနော်နောက်ဆုံးအဆုံးသတ်သွားတယ်ညီမလေးဆိုအခါဖြေသွားပြီဒေါင်းရင်မြန်မှုရကျန်နေတယ်โอเคမမတော့တော့ပါပဲဆက်တယ်မမဟုတ်ပေါ့မှာညီမလေးပဲနော်ညီမလေးရေနော်อ่าชื่ออู้ยะนำเบอร์ก็ပြောပြပါအဲ့ဒါမရှိဘူးအာမေဟုတ်အဲ့ဒါကြော်ပဲမယောဟာကြော်လိုက်ပြီရှော့ရှိရဲ့အဲ့ဒါဟုတ်လားပြတ်လိုက်တက်ပေါ်ပါဘောအာโอเคကို
ကိုစိတ်ထဲမှာတော့အားလုံးအချစ်ဦးပဲဟာအားလုံးရှိတာကျိုးထွက်စော်ဆိုတာတော့နည်းနည်းကဒီတိုင်းပေးတာမဟုတ်ဘူးเนาะကျော်ရအောင်ကျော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 ်က
那桑拿没哩？桑拿，对对。你都不是你多少岁了？那看你，哎，好了，你看了。那看你桑拿的是啥？好了，哦，好的，反正来。我也看，你都是看的。哦。那看你啊，我。那没有老人，那没有动物老东西。Sherry 老猫，猫嘴里。Sherry 动物的表。真的啊，你话，你看，那看，瞅着这路的吧，白的，那看，那看那瞅着，这么内道物咯，内道，开车路线，哎，没有。像那，嗯，好的，那边里动物的嘛，像那特别大面，俺们高过咯。那看你贵不一样。那开车路线呢，就那苦路才贵一些，开车，开车，那里，哎，没有稍微远点，没有窄的。开车路线呢，哦，过把过年看下，喏，四月咯，有票呗。收别大面嘞，你看你啊，这个烧麦，烧麦，马拉的，马拉的，好的，还不是在地震上面听的没工，哦，不是在地震嘛地震，好啦，现在的话，现在的话，现在的话，不，妈咪呐，阿妈，妈妈，妈妈，我好不，要录不，现在，现在你要讲嘛，你有标记啦。哎，老表，现在侬话旁边那么丢，哎，老表，十八年 CBA， 哎，现在嘛，看那皮皮多几啊，阿婆，哎，老表，哎，就系你呢，婆咯，那边我们没得啦，那边我们没有，嗯，那边我们没得，他们买，他没皮破店面，钱要光，钱老表要光嘞，别去，买那边要光嘞，我买那边要好多，别去，你们没有多好滴啦，他们，哎啦，我把他们从沙表嘞，以为是咯。哦，啥表嘞？吃得开嘞，鱼。哎，冇，这个啥嘞？鱼哎，鱼包。这个啥咯？西人老马啥表？他。过来，这阿边罗吃完了吧？我西人那边。西人那过来那么多，过来来，你弄的咋个没得买？过来你表嘞不？哦，哎，这单账弄嘛就表给了，啥表？这单账。好的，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 表给了，他们。哎，你提前的，咱那都可怕，提前的说，哎，弄嘛？弄嘛 ？Yes， 拉努啦。那边有。先撇清你嘞，他们哦，没撇多啊，有地啦，他们过来嘛，然后就给撇多嘞。哦，是这样，啥比如来着？过来嘛，两万撇多。啊，导演不能背嘛。导演不能背嘛，啥一路他进来，咱俩这里啊，再收，没那么也不都撇不来，是不咯？那他咯都要喽咯。在的，没有，没有，没空在那边去的。我叫你来，都要哦，都路都要过，就那切开下来，碰上都没有切开下来，喏，碰上都没有嘛，我就那啊，我穿开下来这边，那不要过过乌上下来这边，然后掉个叫过那，哦，过你妈哩掉路这边，喏，乌路这边，毛掉路碰上没有这边嗦，那那边都要弄喏，啊，没多些碰上呢，没多些碰上呢，切开的。跟你跟哪个？哎你，哎呀，他来咪，人家姓苏啊，姓高大爷，他来咪啊，都冇好话，我讲你打吧。OK， 是咪碰到你那请来？请我，都冇。哇，你哎天，碰到那么多啊，你那古巴边嘛边啊，请咪你呀，这样嘛。我做加油嘛，哎，谁咪骗我？哎，怎么嘞？不如来咪对，谁的呀？冇问嘅啊，不，哎，冇问。冇啊，都多问啊。哈，冇事啊。都多问啊，那边这些请嘛，个个冇呢，冇呢是吧？哎，高大爷。金爸嘛是，这个那对婆啊，要家里留，两婆没在留些多，你两家没在留些多。你母了，俺没有，都没有哦。上他家里对面说啥的？他们我开这样事业的，讲了话，哦，你买啥弟弟呢？买家的事业的，他嘛，第一丫头在留买你的，独立来细胞，他们没好报，要家里在弄没好报，这就要家里来，人吃得比较，就人 relationship 嘛，人第二的独立来，还一对不白的，是不？俺留有那边吗？七千了不？七千了，就三年的。哎，妈呀，妈那天面多不啦？没有，几盖呢？几盖呢？几盖呢？你好大一块，二皮皮，二皮。
ต้องยอมลงใจกันอ๋อเดี๋ยวพี่ไล่တော့บ่ฮะพี่อ่ะจะจ่อไล่ออกแกอ่ะจ่อไล่ลูกเปียวอ่ะมาล่ะยังจ่อเต็มแล้วจ่อไล่บ่มาเลยแม่มาดิเดี๋ยวจะจ่อไล่ชื่อมันจ่อท้าอีแล้วตลอดยาหนิพี่เนาะก็ลองเนเน่ช่อสิเยเอ้ยเลยช่อสิเยซะรอยันยินนี่นี่พี่ได้ตัวชื่ออ่ะเออช่อสิมาซะรู้บ่ผิดอ่ะบ่พี่มันตรุเลี้ยวตัวเลยยาถ้าจ่อแล้วตรุจี่ไหนเลยมาเออจี่ไหนพี่มันตรุเลี้ยวเปียวไปมั้ยเดี๋ยวเปียว
อ๋อเฮ้ยอ่านหน่อยสิอ่านหน่อยสิเนี่ยเปล่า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 เปล่
โซ่เลยเนาะเออทำไมจะเป็นเนาะผมอยากทำไมทำไมอินเดียเราเปลี่ยนเลยทำไมเขาไปทำไมไอ้สิ่งที่เราเปลี่ยนเลยทำไมสิบ่ไปทำไมสิบ่ไอ้ตัวคนไหนเนี่ยแต่จริงว่าไม่คนไหนเนาะอ๋อใช่เป็นอินเดียไปเจ้ามาเลยส่งเสริมในเกษตรเนี่ยมาอ๋อแต่เนี่ยมาในจังเลยเออส่งเสริมส่งเสริมไอ้ตัวว่าจ้าเราเงินเงินว่าแก่คุยแต่เด็กบ่เนาะจีเรามาเนี่ยเนี่ยสิ่งก็ ที่เราดราม่าใหญ่ๆเนี่ยมีอะไรหรือเปล่าแกจะโน้ตตรงนี้เราคุยได้ไหมจะโน้ตมาคุยได้ไหมคุยได้หรือเปล่าจะโน้ตอ่ะยังมาที่บ้านพักพี่บุยังจูซ่าเลยบอกว่าที่ไปมาใส่ยาวเลยจะโน้ตที่ไปมาไปฉี่เราจะเกลือชิดเทมาอย่างฉี่เนี่ยจะโน้ตที่ทำให้ชิดเฉยหน่อยจะโน้ตจะลำเลิกเฉยหน่อยอ่ะจะโน้ตตัวมาเกา มาเกาหนูทาเรียดิลูกเจ้าอะไรตรงนี้แปลงกันเลยจะคุยยังไงมาไหมแต่อะไรเนาะตู้เย็นเราเปลี่ยวมาบ่เฮ้ยเขาบอกว่าไอ้สายเนาะโจ้ทาเรียดิมีอะไรพิเศษด้วยสายเรียดิวิเชียงใช่ไหมอ๋อมาลีกูปัสเนี่ยอันนี้เนี่ยที่ชนะตะคุชีเอ็ดิละมาทำยังไงเนี่ยเต็มสาวแต่อาใจเด็ดดิมองเรียดิมีกาฟาเป็นสุนัขปากกิ้งงัวอะไร งัวไม่ใช่หมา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 ไม่ใช
ပေါ်မှာကျွန်တော်ကအရန်ချွဲပြီးတော့ဟိုတစ္ဆာဖောက်ခဲ့တာကျွန်တော်မာမာဝါးပြီဆိုတဲ့ပုံစံနောက်သားမြေကြီးပေါ့တကယ်နောက်သားမြေကြီးမဆိုးပါဘူးဒါဆိုတော့အဖြေကနောက်သားတော့ရသွားချာနောက်သားမြေကြီးကတပုတ်လေးကြလိုက်တာပေါ့နော်အဲ့ဒါလေးကိုသူရအောင်ယူလိုက်တယ်ဆိုတော့အဲ့နောက်သားမြေကြီးကိုဟိုပြန်ပြီးတော့ပြန်ခန်းစားရတဲ့အချိန်ပါလေအော်ငါမမောက်ဘူးငါအဖြစ်မှသာဆိုရင်ငါမလုပ်ဘူးပေါ့ငါ့ကိုချစ်တဲ့သူအရန်ချစ်တဲ့သူတယောက်ကိုအဲ့လိုလုံးမိပါမလားပေါ့တော့မရဲ့အဲမမအပေါ်မှာနောက်နောက်မြေရရဲဆိုလို့နည်းလေးဖြေလျှော့လိုက်မယ်အဲ့အတွက်မောင်လေးကိုစူချီးမြှင့်ပါမယ်ဆက်တပါတယ်ခေပောင်ချလေးလားခေပောင်ချလေးဟုတ်တယ်ဟုတ်တယ်မောင်လေးခေပောင်ချလေးခေပောင်ချလေးရတာရှိရလေးစားဖို့ပါပါတပြောလေးရတာရှိရလေးစားဖို့တော့ဘောနော်စားတော့တော့ဟုတ်တယ်ဟုတ်တယ်အာရှင်ဟိုတဲ့ဗစက်တဲ့အပြည့်ထည့်ပြီးရောတဲ့ဟာအာချင်းမောင်ရှစ်စီဇွန်ရှစ်ချောင်းဆိုတဲ့ဇာတ်ကားကိုရွတ်ပြမယ်ချင်းမောင်ရှစ်စီဂျွန်ဒါကိပောက်ချာမဟုတ်ဘူးပေါ့ဂျွန်တို့ချင်းမောင်ရှစ်စီဇွန်ရှစ်ချောင်းဇွန်ရှစ်ချောင်းဒါကောင်ငုံရမှာငုံရမှာကြောက်ကြည့်အရင်ဆုံးပြောကြည့်ပါချင်းမောင်ရှစ်စီဇွန်ရှစ်ချောင်းရှစ်ချောင်းရှစ်ချောင်းရင်ငုံပြီးပြောရမှာချင်းမောင်ရှစ်စီဇွန်ရှစ်အာမဟုတ်သေးပါဘူးအဲစိတ်ကိုအေးထား relax relax fighting အင်းအင်း fighting ခိုင်းရနော်နောက်ဘရောမလားဟင်ဒီအမျိုးချလိုက်ပြီလား1 2ဒီမှာရမှာပေါ့ဒီနော်ရေးပြီးတော့ပဲခလေးသီးလို့ရှင်ဒီကပေးတယ်လို့နည်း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 ပဲငုံနည်းနည်းပဲနည်းနည်းပဲဟုတ်တယ်ဟုတ်တယ်ဒီပြီးပြန်သွားလို့ရေးပြီးစမ်းရှစ်ချာโอเคပါအရင်ကမပြီးတော့ပါရေးတဲ့တည်းရောင်းပါလေ